ကျွန်တော်တို့ကတော့လေဟိုညှိုးလင်းချက်ကတော့အဲ့လောက်ကြီးအများကြီးမထားတာဘူးကျွန်တော်တို့လောက်ထားတဲ့အနုပညာအတခုကစင်မြင့်ထပ်ပေါ်မှာအင်တာနက်ရှင်နယ်ပေါ်မှာတင်ခွင့်ရပါတာလေးကိုပဲဟိုဝန်တာပီတီဖြစ်မိတယ်ဟုတ်ကဲ့ဟောင်းပါဘူးပါတယ်အဖြစ်တဲ့အတွက်ဟိုသူ့ရဲ့ဒီ From the Yan Pale Stream, she is a brave queen with arrows who can crush enemies who came from the front by riding an arrow. ကျွန်တော်ကိုယ်တိုင်ဒီလိုမျိုးလွဲချော်တင်းဆောင်နေဖြစ်မှာဆိုလို့ဒီကိုထူးထူးနဲ့ပဲတိုင်ပြီးတော့ထိုင်းချီသွားပြီးတော့ကျွန်တော်ကိုယ်တိုင်ကျွန်တော်ထင်းနဲ့ပြန်ပြီးတော့ဝစ်ပေးဖို့ဆင်ပေးဖို့ပေါ့နော်ကိုယ်လုံးမလိုက်နိုင်အောင်မှာဒီထင်းနဲ့ကနေရောက်တော့ကတော့လိုက်ပြီးတော့ဟိုဝစ်ပေးမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တုံးရောက်တော့သွားပြီးတော့ဆင်ပြန်ဆောက်မယ်အခိုင်အမာလ
တဲ့အရေးကြီးอ่ะအဲ့ချက်တွေတော့ကျွန်တော်တို့ကိုယ်တိုင်သွားပြီးတော့အသေးစော်ပေးမှာပေါ့အဲ့ဒီဘိုင်းလေးတော့ရှိတယ်ခင်ဗျာဟုတ်ကဲ့ကိုယ်တိုင်သွားပြီးတော့ဝတ်ပြရမယ်ကျွန်တော်တို့ဒီအင်ကြီးစပြီးတော့လက်ခံပြီးခင်ဗျာအဲ့ဒီသွားဝတ်မဲ့အပိုင်းအထိကျွန်တော်
တောင်းနေယူထားပေးတယ်ဟုတ်ကဲ့ဟုတ်လက်ရှိကတော့ဒီလီလီပါမယ်ကျွန်တော်တို့အီပါမယ်ပေါ့နော်ကျွန်တော်တို့3ယောက်လောက်တော့မှန်းထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပြန်ပွဲမတိုင်ခင်သွားပြီးတော့ဖြစ်စီကိုပြန်စစ်မယ်စစ်ဆေးတာတွေလုပ်ပြီးတော့သွားမယ်ပေါ့struggle တော့ကိုတူတို့ကတော့ပုံများမယ်ပေါ့ဘာလို့လဲဆိုတော့တို့ကဒီအပိုင်းတွေမဟုတ်ဘူးတခြားအင်ဂျီပိုင်းတွေမှာလည်းအကြီးကြီးတွေတို့လှုပ်ထားတာဆိုတော့ဟိုတို့ကတော့ struggle တော့တော်တော်ပုံများတယ်ရှားတယ်ချီရတယ်ဒီလိုပြောပြရမယ်ဘယ်လောက်ဘယ်လောက်တော့ရှားချီပါလဲဆိုတာ300 နဲ့400နဲ့400တော့ကောက်ကဲ့ကျွန်တော်တို့ဈေးနှုန်းတွေတက်တာလည်းပါနေဆိုတော့ဒီကျွန်တော်တို့ဒီဈေးနှုန်းတွေအရန်တက်သွားတာပြောရရင်တော့ဈေးနှုန်းတွေဈေးနှုန်းတွေတက်သွားအဲ့ဒါနဲ့ပဲຢာရေးချီသွားတယ်အဓိကတော့ပုံမှန်ဆိုရင်တော့ကျွန်တော်တို့အများကြီးတော့အကုန်ကြအကြောင်းမရှိပါဘူးဟုတ်လက်ရှိကတော့ကျွန်တော်တို့ဒီ rate တွေမြင့်သွားတဲ့အပိုင်းတွေအကြောင်းမလို့ဒါအဲ့300ဖြစ်သွားတယ်အဓိက300ဆိုကျွန်တော်ဘာတွေထည့်တွက်ထားလဲဆိုတော့ကျွန်တော်အဖို့ပစ္စည်းကိုဒီကနေလင်းရင်နဲ့ပို့မယ်ဟာပြန်ရောက်လာမယ်အပိုင်းတွေကိုကျွန်တော်အကုန်ပေါင်းထားတယ်ရှင်းဟောင်းဘက်ကိုသွားတဲ့ဟာဖြစ်တဲ့အတွက်ကိုသူ့ရဲ့ဒီ Asian ဘယ်လိုပြောမလဲကာလာလေးကိုရွေးလိုက်တာပေါ့အဲရွှေရောင်လေးကိုရွေးပြီးတော့ကျွန်တော်တို့ကအမိုင်းဘက်ကိုပို့ပါပေးထားပါပေါ့ပုံမှန်3နေကြအနီတွေပါကြတော့မတုံးတော့ပဲနဲ့ကျွန်တော်လည်းဒီကာလာလေးအမျိုးမျိုးဆန်းခဲ့တယ်ဆန်းခဲ့ပြီးတော့မှမှနောက်ဆုံးကြတော့မှဒီဟာလေးနဲ့ဒီခေါင်းစဉ်နဲ့လိုက်မယ်တင်းနဲ့လိုက်မယ်အကုန်လုံးလိုက်မယ်အရာအောင်ပဲရွေးပြီးတော့တုံးလိုက်တော့တော့အဲ့ဒီမှာဆိုကာလာတုံးတော့ကျွန်တော်အာဒီမက်တလစ်ကိုကာလာတလုံးတစ်ခုပဲဒါပေမဲ့အဲ့တော့မှတုံးအနုရင်ဖြစ်အောင်ပစ္စည်းတွေအရန်ရှာရတယ်နော်ဟိုကြောက်တယ်ဆိုလဲဇာတ်လို့ပတ်ပြီးတော့ဝယ်ခဲ့ကြရတယ်ဒီရန်ကုန်မြို့ထဲမှာကြောက်တယ်မကောက်ဘူးအာဒီမှာပြန်ပြီးတချို့နေရာတွေဆိုရင်ကာလာမကိုက်နေတာပေါ့နော်ပုံမှန်အမြင်ဒီမှာရှိရတော့ဟိုရွှေဝါတွေပဲများတယ်အရှူဝါများတဲ့ဟောင်းမှာကျွန်တော်တို့ရဲ့ကာလာသီယိုတွေထဲမှာဝင်အောင်ကျွန်တော်အကုန်လုံးအတုံးအနုရင်တွေပြန်ပြီးညှိရတယ်ကိုရိုင်းစေးမှောက်ရတယ်စေးမှောက်တာအစမပြေရင်ထပ်ပြီးတော့နောက်ထပ်ပုံစံပြန်ချိန်အဲ့လိုလောက်ရတယ်ဟုတ်ကဲ့ခင်ဗျာအထူးတည်ထိုးထားတယ်ခင်ဗျာလက်နဲ့လက်နဲ့ပဲလက်နဲ့ပဲစိတ်ကွက်နေထိုးတာဟုတ်ကဲ့ချက်ဝက်တစားတွေအောက်ပါဆိုလို့ရှိရင်တကယ်တမ်းချက်ဝက်နဲ့အောက်ပိုင်းမှာဟာလို့ရတယ်မဟာဘူးအကုန်လုံးအကုန်လုံးပြည့်ပဲအင်ဂျီကိုချွတ်လိုက်ပြီးတော့ကြည့်မယ်ဆိုရင်တော့မအင်ဂျီလုံးကအင်ဂျီကဘာမှမလျှော့ထားလျှော့တာဟုတ်အချိန်ကတော့3နာရီပါပေါ့ကျွန်တော်တိုင်ပင်တာနဲ့ဆိုတော့နော်3နာရီပါအချိန်ပြည့်တယ်အဲ့ဒီအချိန်ကလည်းအာဒီလိုဆိုရင်လည်းဒီဆောင်ဝက်ကိစ္စတွေရှိရကျွန်တော်ဆိုလည်းကြောင်းကိစ္စတွေအလုပ်ကိစ္စတွေရှိရတာနဲ့ကိုအကုန်လုံး breakbreak ပြီးတော့နေ့စဉ်ရက်စက်တာကိုပဲအဓိက main လုပ်ခဲ့လို့တာဒီချိန်ပြီးတာအကယ်၍ဒါအခုအားတဲ့ချိန်ညှိအားတဲ့ချိန်ညှိဆိုရင်တုံးလာနေတယ်မပြီးဘူးတည်းရဟုတ်အာကျွန်တော်တို့ကတော့လေဟိုမျောလင်းချက်ကတော့အဲ့လောက်ကြီးအများကြီးမထားတာဘူးကျွန်တော်တို့လုပ်ထားတဲ့အနုပညာအတခုကစင်မြင့်ထပ်ပေါ်မှာ international ပေါ်မှာတင်ခွင့်ရပါတာလေးကိုပဲဟို one tap ဖြစ်မိတယ်ဟုတ်ဟုတ်ပို့ဆိုလို့ရှိရင်နှစ်မျိုးကျွန်တော်တို့လုပ်ပေးထားရပါတော့ပထမတစ်ခုကကျတော့အမိုးဖွင့်ပြီးတော့ခုလုပ်ထားတယ်ပြီးတော့နောက်တစ်ခုကကျတော့အမိုးဖွင့်ပြီးသူညပြင်းမဲ့ဟန်လုပ်ထားတယ်ပြီးတော့အဲဟန်ဒီမှာ performance အရှိထွက်ဖို့အတွက်နောက်တစ်ခါလုပ်ပေးထားနောက်ခုလုပ်ပေးထားဟုတ်အာကျွန်တော်သူရဲ့ဟိုကနေချိန်ပြီးတော့ဟို body နဲ့ချိန်ပြီးတော့ဒီချောက်ကိုလုပ်ပေးထားတယ်ဟုတ်ဘာလို့ဆိုတော့အထက်မှာသူတက်မဲ့လေကားအဲ့လေကားဆိုရင်ဒါလီလီရဲ့ van ရဲ့ tire တို့တုံသွားသွားပြီးတော့သူတို့ကိုယ်တိုင်တက်ကြည့်အလန်းနဲ့ချိန်ပြီးတော့ဘာလို့ပုံမလဲပေါင်တိပေါ်မှာလားဒုတိပေါ်မှာလားအဲ့အဲ့ဘိုင်းနေတခြားချိန်တော့ဟိုတက်တဲ့ခန္ဓာကိုယ်နဲ့လည်းအရင်ဟိုရန်ကြီးတော့ဟိုကြီးသေးတော့မဖြစ်နေတော့ပါဘူးဟုတ်အမလဲရလေအပြင်မှာတကယ်လဲအဆိုင်အစစ်ညင်းဆိုလဲညင်းပေါ့ညင်းပြူအရွယ်ဆိုင်အစစ်ပေါ့အဲ့လောက်ကိုလောက်ထားရဟုတ်ဆောင်းကြည့်နေတဲ့တဲမှာပါနေတယ်အာအားလုံးလဲစိတ်ဝင်စားနေတဲ့အခါကျတော့ဟိုကိုကိုတိုင်းလဲကျွန်တော်တို့အဖွဲ့ကတော့ team ကလုပ်လို့ရှိရင်တော့ဟိုတခုမှကြံအသေးစိတ် detail လုပ်ပြီးတော့ပြကျင်တာမျိုးကျွန်တော်တို့တက်နိုင်စွမ်းတလောက်စူးစမ်းပြီးတော့ပြကျင်တာမျိုးဖြစ်တဲ့အတွက်ဟိုကိုအများကြီးစူးစမ်းတဲ့အတွက်ရင်ခုန်မှုရေပေါ့ဘယ်လိုဖြစ်လဲဆုံးပိုင်းမှာဆိုလို့ရှိရင်သူတို့ထဲမှာထည့်ထားတဲ့အရာလေးတွေပေါ့နော်အဲ့ဒါလေးတွေဆိုရင်သူနဲ့တက်ဆိုင်တဲ့နေရာလေးတွေကိုသွားပြီးတော့တရားလေးလာပြီးမှရလာတဲ့အချက်လက်လေးတွေထည့်ထားတယ်။ဟိုကိုယ့်ရဲ့စိတ်ကူနဲ့ပြန်ပေါင်းပြီးတော့ပေါ့နော်။မြန်မာရဲ့မူလည်းမပြတ်သွားရအောင်ဒီရဲ့ဖန်တီးမှုအစ်စ်ကိုလည်းပါရအောင်ပေါ့နော်။ကျွန်တော်ပုံမှန်ဟိုပြည်ထိလည်းသွားပြီးတော့လေးလာရေးသွားခဲ့ကြတယ်။အဲ့မတိုင်ခင်သွားတယ်။အဲ့သွားပြီးတော့ပွဲကြီးလည်းပြီးတယ်။ပြီးခါကျတော့တော်တော်ဒီဟာလေးချက်ဝက်စားထွက်လာတဲ့အချိန်မှာအင်ဂျီဖစ်တင်ချတဲ့အချိန်မှာလည်းတော်တော်လို့ကိုယ်တိုင်ကဝေါကနေဝါကနေဖြစ်ထားတယ်။အမှန်တကယ်ဆိုရင်တော့အဲဟိုအရန်ကြီးကျွန်တော်တို့အကြီးကြီးလောက်ကြဖို့လည်းမမျှော်လင့်ထားဘူးတင်းတင်းလောက်ပဲလုပ်မယ်လို့မျှော်လင့်ထားတယ်ဒါပေမဲ့ကျတော့ဟိုတကယ်ကို international state body တင်မှာဆိုတော့တော်တော်နဲ့ကျတော့ကလီကလီကစားစရာလေးပုံစံမျိုးလည်းဖြစ်မှာဆိုတဲ့အတွက်ဟိုတခြားကိုချိန်ပြန့်ချိန်အကြီးကြီးတွေပြန်တော့ရတယ်ဗျဟုတ်သူဒီအတွက်ကိုသူ့ရဲ့အကြီးတွေပါတယ်ကတခြားကိုလေ့ကျင့်ထားတဲ့ပုံစံဆိုတော့အခါကျတော့ဟိုဒီချက်ဝက်တစားတွေကျွန်တော်တို့အင်ဂျီလောက်ဝက်ခင်ဗျာသူအမူအရာတွေလောက်ပြတဲ့အချိန်မှာကိုကကိုသူ့ရဲ့ man နေဟန်နေအကုန်ပြည့်နေပြီဟုတ်တကယ်တော့အကောင်းဆုံးလုပ်နိုင်မယ်ဆိုတာတော့ကျွန်တော်ဟိုယုံကြည်ပြီးသားအဓိကကျတော့ဒီဝတ်စုံကကျွန်တော်တို့ကိုယ်တိုင်စင်ပေးစောက်ပေးမှအဆင်ပြေမဲ့ဝတ်စုံဖြစ်နေတာဘာလို့ဆိုတော့အာတကယ်ကျတော့ဒီပွဲအတွက်ကိုထူးတို့ကဒီပွဲအတွက်ကို strategy တို့ကအရင်ပြီးနေတဲ့အချိန်ကြီးမှာကျွန်တော်တို့ကဒါယူကိုတို့လုပ်လိုက်ပါဆိုပြီးပေးလိုက်လို့တင်ပေးလိုက်လို့လည်းတို့ဟိုအဆင်မပြေဘူး
ဘာလို့ကျွန်တော်တို့ကပို့ပြီးတော့ဒီစင်ရဲ့စောက်ပုံပြင်စင်ကိုဘယ်လိုခံရအောင်လုပ်မလဲဆိုတော့ကျွန်တော်တို့ပို့ကျွမ်းလာဖြစ်တဲ့အတွက်အကြောင်းမို့ဟိုကိုလောက်ထားတဲ့အင်ဂျီတော့ကိုတာဝန်ယူပြီးတော့သွားပြီးတော့ဟိုဝတ်ပေးဖို့ကျွန်တော်တိုင်ပင်ထားတယ်ပေါ့တကယ်ကတော့ဟိုကျွန်တော်တို့ပြန်ပြီးကျေးဇူးတင်တယ်ပေါ့နော်ဘာလို့ဆိုတော့တကယ် live မှတ်လာတဲ့ခေါင်းတွေမူးနေယူပေါ့နော်ဟိုဘယ်လိုမှလည်းတကယ်မမှတ်နိုင်တော့တကယ်မှလည်းဒီတကယ် stress တွေပြီးနေခါကျတော့မလုံနိုင်တော့တကယ်မရတော့ဘူးကိုရဲ့ကိုကြီးပဲ live ဝတ်ပေးပါတော့ဆိုပြီးသူ request လုပ်တယ်ပေါ့နော်သူမသူ request မလုပ်ခင်ကလေးကလည်းကျွန်တော်တို့ live ပြီးတော့ဝတ်ပေးဖို့စဉ်းစားထားတယ်ဟုတ်ကျွန်တော်တို့တွေ့ဘူးညညမှာတော့တကယ်ကံအကောင်းဆုံးပဲဟောဘာလို့ဆိုတော့ maker ဆိုလဲ team like တယ်လို့တည်ထားတယ်ဒီကျွန်တော်တို့ဒီ designer ဆိုလဲအဖွဲ့ like တယ်ပေါ့နော်အဲအဲ့ဒါလည်းမဟုတ်အဖက်ဖက်ကနေတကယ်လုံးဝလူငယ် designer တွေရောလူငယ် maker ဆရာတော့အကုန်လုံးကလုံးဝ support အပြစ်ပေးတာဆိုတော့ဟုတ်ဘာလို့ဆိုအဓိကတော့ international ရဲ့ best state ကိုဝင်ရမှာဖြစ်တဲ့အတွက်ဒီမှာဟိုကျွန်တော်တို့လိုငယ်ဒီဇိုင်းနာအငယ်လေးတွေရောလာမယ်နောက်ကတကယ်အကြီးကြီးအပိုင်းနေရာနေဝင်ရတဲ့အပိုင်းတွေလည်းရှိမယ်ဆိုတော့ကျတော့ home best state မှာကဒီဇိုင်းနာအဖွဲ့နိုင်ငံတကာဒီဇိုင်းနာအဖွဲ့အများကြီးတွေ့ရမှာဖြစ်တဲ့အတွက်ဟိုတော်တော်လေးတော့ကျွန်တော်ရင်ခုန်မိတယ်ခင်ဗျာ